ရှင်ခုံမှာလည်းပြိတ္တတွေကလည်းဒါကဒီဇက်ကအဲနာမည်လဲရမ်းကြည့်ရဲ့ဇက်ပေါ့ပြိတ္တတွေကိုယ်တိုင်ကလည်းရိုက်စေခြင်းနဲ့ဇက်ဖြစ်နေခဲ့တော့လေဟာရှင်ခုံမှာလေဟုတ်အကုန်လုံးပဲအခုတော့မှရိုက်မဲ့နေရာတွေကိုရိုက်သွားရိုက်မဲ့နေရာတွေကိုစဉ်းစားပြီးတော့တော့မှဟိုဘယ်လိုခုံလဲ excited ဖြစ်တယ်ဟာဟိုဒီကားကိုဘယ်လိုရိုက်ကြမလဲပါလဲပေါ့နော်အဲလိုမျိုးပေါ့ဒီကားနဲ့ပတ်သက်ပြီးတော့အကုန်လုံးဇလန်ရောရိုက်မဲ့ location ရောရိုက်မဲ့ character တွေရောအကုန်လုံးအတွက်ကိုအာရင်ခုန်ပါတယ်။ဒီခါလေးကျရင်ကိုရိုက်ချင်တဲ့ဇက်တည်းကကိုမရိုက်လိုက်ရတာမျိုးတွေရှိတတ်တယ်။အဲ့ဒါလည်းကံနဲ့အရင်ဆိုင်တယ်။ရိုက်ဖို့အားလုံးပြင်ဆင်ပြီးတော့မှမရိုက်ဘဲနဲ့ပြတ်သွားတဲ့ဇက်မျိုးတွေသူများအဆင်မပြေလို့မရိုက်ဖြစ်တော့ကိုနဲ့မရိုက်ဖြစ်တဲ့ဇက်မျိုးတွေလည်းကြုံခဲ့ရတယ်။ဒါကြယ်တော့ဝတ္ထုဆိုတာဇက်ကားဆိုတာကလည်းကိုနဲ့ထိုက်မှပဲရတာမျိုးလို့ကိကတော့ခံယူရဲယူစားရဲဟုတ်ရင်ခုံနဲ့ခုနကတည်းကဒရိုက်တာကိုပေါက်နဲ့ပြောနေတယ်ဘယ်လိုရိုက်ကြမလဲပေါ့နော်အဓိကတော့ Z အိမ်ကတည်တည်ချက်ချ preparation လုပ်ရမယ်နောက်တစ်ခုကကြတော့အကုန်လုံးပေါ့ preparation နေလဲလုပ်ရမယ်ဆိုတော့ကျွန်တော်တို့အများကြီးပြင်ဆင်ရအောင်မှာဖြစ်တယ်အတိတ်တော့ဖြစ်မှာပါဟုတ်ကင်းတဲ့သူနဲ့ကဇက်ကားရိုက်ထားတာတွေတိတ်မများဘူးလေမရှိဘူးမရှိဘူးမရှိတော့တာတဏှာရီမှုပြီးတော့အဲ့တစ်ဖြစ်မှာပါဟုတ်နောက်ပိုင်းလဲဟိုရိုက်မယ်လို့ရွှေထုနဲ့ရိုက်မယ်လို့ပြောထားတဲ့ဟိုကိုရှင်မန်းတို့ဘက်ကပြောထားတဲ့စက်တွေတော့ရှိတယ်ပေါ့နော်ရိုက်ဖြစ်ရင်တော့ကစ်တို့အတိပေးပါမယ်ရှင့်ဟုတ်